This is Radio NUG, the voice of the National Unity Government of Myanmar, broadcasting Spring Revolution. Radio NUG is transmitting from shortwave 16-meter, 17.710 megahertz daily at 8 a.m. and 8 p.m. Myanmar Standard Time. Mingla Vakya, I'm Yota Ninyoye Soyaya Asanwet Tanaga. ညစနေတဲ့ချိန်ညစနေတဲ့ချိန်ဖိုင်လိုမီတာ16.69.6 MHz မှာနေစဉ်အစံလွှင့်ပေးနေပါပြီ။ညီမနိုင်ငံသူနိုင်ငံသားများမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။ချင်းအားသာမီရေဒီယို ဒီရေရပါရှင်။ဘီယူအန်ယူဂျီရဲ့ညပိုင်းထုတ်လွှင့်မှုအနေနဲ့ဟောင်းကောင်တင်ဆက်တဲ့ဟာတရားတပိတ်တော်လှန်ရေးအရင်ကိုထုတ်လွှင့်ပေးမှဖြစ်ပါတယ်။ဒုတိယအကြိမ်ကျေးဇူးရှင်မိသားစုပရိသတ်တွေနဲ့ပြန်လည်ဆုံတွေ့ရပြန်ပါပြီ။အားလုံးကျွန်တော်တို့အခုလိုကျေးဇူးရှင်မိသားစုပရိသတ်ကိုဖြောင်းပေးနိုင်အောင်အဖက်ဖက်ကနေကုန်ကြီးပံ့ပိုးပေးတဲ့ တော်ဝင်ရှိပတ်ပုံများအားလုံးကိုလည်းကျေးဇူးတင်လို့မဆုံးပါဘူးဗျာ။ဟုတ်ကဲ့ကျေးဇူးတင်ရှိပါဘူး။ဒီရောဒီကဖက်ကပါတယ်ပူကြီးပေးတယ်လို့ကျွန်တော်နော်ဒီဆရာတို့ဘာတို့ကနော်ချင်းတို့နော်ဒီတဲ့ပေါ့ခင်ဗျာလေ။ဟုတ်တယ်ပေးတဲ့တော်ဝင်ရှိတဲ့ ကျင့်တယ်မင်္ဂလာနဲ့ပြည့်စုံတဲ့အချိန်ကောင်မဝေးတော့ရှိပါဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ရှိတော့ပြီ။ဟုတ်တယ်။